တချို့တွေကကိုယ့်မိတ်ကပ်လိမ်လို့မလိုက်ဘူးလို့ထင်ကြရမလားအဲ့ဒါမိတ်ကပ်နဲ့မလိုက်တာမဟုတ်ဘူးကိုယ့်ရဲ့ visual weight ကိုမသိတာကိုယ့်ရဲ့ visual weight က high visual weight လား low visual weight လားသိသွားပြီဆိုရင်ကိုယ်နဲ့လိုက်တဲ့ makeup ကိုပြင်တက်သွားပြီပေါ့နော် visual weight ကိုခွဲခြားမယ်ဆိုရင်မျက်နှာအစိပ်ပိုင်းရင်မျက်နှာရဲ့အရိုးပုံစံတွေနဲ့ဒီအဝေးကကြည့်တဲ့ကိုယ့်ရဲ့မျက်နှာပေါ်အမြင်ကိုကြည့်ပြီးတော့ခွဲခြားရတယ်။အရင်ဆုံး high visual weight ကဘယ်လိုမျိုးလဲဆိုရင်သူ့မျက်နှာကိုကြည့်လိုက်တဲ့အခါမှာမျက်လုံးနှာခေါင်းနှာခမ်းလေးတွေကတစ်ခုချင်းစီကြည့်နေတာလှနေတာမျိုးပြီးတော့သူ့ရဲ့မျက်နှာကိုအဝေးကလမ်းကြည့်လိုက်လို့ရှိရင်လေဒီမျက်လုံးနှာခေါင်းနှာခမ်းလှတာလေးတွေကိုအရင်မြင်နေရတာမျိုးပေါ့နော်အဲ့ဒါကို high visual weight ဖြစ်တယ်လို့ခေါ်တယ် low visual weight တွေဆိုရင်သူ့ရဲ့မျက်နှာမှာမျက်လုံးနှာခေါင်းနှာခမ်းတစ်ခုချင်းစီကတိကျကြည့်ရင်အဲ့လောက်ထိလှမနေဘူးအဝေးကခြုံကြည့်လိုက်လို့ရှိရင်လေသူ့ရဲ့မျက်နှာအကုန်လုံးကိုပဲခြုံပြီးမြင်ရတယ်ပေါ့နော် low visual weight နဲ့ high visual weight ကိုအလွယ်ဆုံးခွဲခြားတာကတော့ကိုယ့်ရဲ့ makeup မလိမ့်ထားတဲ့မျက်နှာကို selfie တစ်ပုံရိုက်ပြီးတော့ဒီ black and white filter အနုအရင်ထဲမှာထည့်ကြည့်ရမျိုးပေါ့နော်အဲ့ဒီအခါမှာကိုယ့်ရဲ့မျက်လုံးနှာခမ်းနှာခေါင်းတွေကိုတေချာမြင်ရပြီးတော့အဲ့ဒီတစ်ခုချင်းစီကလှမလှဆိုတာကိုခွဲခြားလို့ရတယ်အဲ့ black and white filter ထဲမှာဆိုရင်ဒီ low visual weight ကအရောင်ကညက်ပြီးတော့ blend ဖြစ်နေမှာပေါ့နော် high visual weight လူတွေကြတော့ဒီလိုမျိုး black and white filter တွေထည့်လိုက်လို့ရှိရင်သူ့ရဲ့မျက်လုံးမျက်ခုံးနှာခမ်းတွေကထင်ရှားနေမယ်ပေါ့နော် high visual weight တွေကတော့ဒီ black and white filter တွေထည့်လိုက်လို့ရှိရင်သူ့ရဲ့မျက်လုံးနှာခေါင်းနှာခမ်းလေးတွေကတစ်ခုချင်းစီကိုတိကျကြည့်ရင်ပိုလှပြီးပိုထင်ရှားနေတာမျိုးဖြစ်မယ်ပေါ့နော်။ဒါကြောင့် low visual weight တွေကြတော့ makeup အရန်ထင်းတဲ့ bold makeup look တွေနဲ့မလိုက်ဘူး။သူက clinical makeup look တို့ natural makeup look တို့ no makeup makeup look တို့အဲ့လိုမျိုးတွေနဲ့ပဲလိုက်တယ်ပေါ့နော်။ celebrity ထဲမှာဥပမာပြောရမယ်ဆိုရင်တော့ Blackpink က Rosé ပေါ့။Rosé ဆိုရင်လည်းသူကအဲ့လိုဖြော့ဖြော့လေးပြင်လေပိုလှလေမျိုးဖြစ်နေတာ။ high visual weight တွေကကျတော့ makeup ပြင်သူကပိုလိုက်တယ် makeup ကိုပိုထည့်အောင်ပြင်လဲပိုလှသွားတယ်ပေါ့နော်အဲ့ဒါကြောင့်သူက bold makeup look တွေနဲ့ပိုလိုက်တယ် celebrity ထဲမှာပြောရမယ်ဆိုရင်တော့သူက Blackpink က Lisa လိုမျိုးပြီးတော့ကျမတို့အရန်သဘောကျတယ်တရုတ်မင်းသမီး Fan Bingbing လိုမျိုးပေါ့နော် Fan Bingbing ဆိုရင်လည်းသူကပြင်လိုက်လို့ရှိရင်အမြဲအဲ့လို bold ဖြစ်တဲ့ makeup look ကိုပဲပြင်တာများတယ်ဒီ low visual weight high visual weight ခွဲတာကဘယ်သူပိုလှတယ်မလှဘူးအဲ့လိုမျိုးပြောတာမဟုတ်ဘူးကိုနဲ့လိုက်တဲ့ makeup look ကိုခွဲခြားလို့ရအောင်ခွဲပေးရတဲ့စံနှုန်းတစ်ခုပေါ့နော်ကျမဆိုရင်လေ low visual weight ထဲမှာပါတယ်အဲ့ဒါကြောင့်အရန် bold ဖြစ်တဲ့ makeup တွေကိုပြင်လို့မရဘူးပွဲသွားစရာရှိရင်လို့ makeup ထင်းထင်းလေးပြင်ချင်တယ်ဆိုရင်လည်းဒီ natural makeup ကိုပဲ eyeliner လေးနှာခမ်းနီလေးတွေ contour လေးနည်းနည်းထင်းတာအဲ့လောက်ပဲလုပ်လို့ရတယ်။ပန်းနီအရန်ထင်းတာတွေထည့်တာတို့ဒီ eyeshadow အရန်ထင်းတာတွေထည့်တာတို့အဲ့လိုမျိုးတွေထည့်လို့မရဘူးပေါ့နော်။ဒါဆိုရင်ကိုက low visual weight လား high visual weight လားဆိုတာကိုခွဲကြည့်လိုက်အောင်နော်